ရပန်ရှင်တွေအနေနဲ့စိတ်ကြိုက်နံပါတ်တွေဝယ်ယူတဲ့အခါမှာရောက်ရှိအခရာကနေတတိယမြောက်အခရာအထိသာရွေးချယ်ဝယ်ယူခွင့်ပြုမယ်လို့ကုန်လန်ပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကနေသိရပါတယ်။စိတ်ကြိုက်နံပါတ်တွေကိုရွေးချယ်ဝယ်ယူခွင့်ပြုတဲ့အခါမှာရောက်ရှိအခရာကနေတတိယမြောက်အခရာအထိသာဝယ်ယူခွင့်ရရှိမှာဖြစ်ပြီးဥပမာရောက်ရှိအခရာနံပါတ်ဟာ9ပြီဖြစ်တယ်ဆိုရင်32အခရာအထိသာရွေးချယ်ဝယ်ယူခွင့်ရရှိမှာဖြစ်ပါတယ်။ရောက်ရှိအခရာကနေတတိယမြောက်အခရာထက်ကျော်လွန်ပြီးဝယ်ယူမယ်ဆိုရင်တော့ကုန်လန့်ပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးချုပ်နဲ့ဒုတိယညွှန်ကြားရေးမှူးချုပ်ထံရွေးချယ်ဝယ်ယူခွင့်လျှောက်ထားရမှာဖြစ်တယ်လို့လည်းသိရပါတယ်။ရင်ပိုင်ရှင်တွေအနေနဲ့စိတ်ကြိုက်နံပါတ်တွေကိုရွေးချယ်ဝယ်ယူတဲ့အခါမှာဝယ်ယူတဲ့အခရာရောက်ရှိမှသာမှတ်ပုံတင်ပြုလုပ်ပေးမှာဖြစ်ပြီးဖောင်းကျွနံပါတ်ပြရရှိမှသာတရားဝင်မောင်းနှင်အသုံးပြုခွင့်ရရှိမှာဖြစ်တယ်လို့သိရပါတယ်။